Jeduro Shim Ega Mahapanita Mogo Siaro Piaji Amara Puramu Mingala Yita Damayungji Bodwin Tose Ye Konala Chauseta Kuninai Hoja Somaro Muato Kampia Tanapia Wopia Tearo ဒီကနာကိုကြီးအမှန်သွားရလမ်းပြီသုတ်တန်လမ်းလို့မှတ်ထားကြပါခန္ဓာကိုယ်ကြီးပန်းသွားရလမ်းကသုတ္တန်ပါဘုရားသုညာတော်လေဆိုင်ရင်သွားတယ်လို့အောင်းမိပါသုညာပါဘုရားဆိုင်ရင်ပဲသွားပါလေသုညာပါဘုရားဈေးရောက်နေတဲ့ပုဂ္ဂိုလ်လေဈေးရောက်နေတာကမန္တလာသုတ္တန်သွားတာကမန္တလာ ရေးရမှာရတော့ရောင်းရည်တစ်ချက်မရောင်းရည်တစ်ချက်ရှိသေးတယ်ခန္ဓာကိုယ်ကြီးသွားနေတာကတော့ပြင်တစ်ချက်ကနေတစ်ချက်ကသုတ်တန်နဲ့သာနီးရတယ်ဈေးအောင်ကောင်းမကောင်းသူကငဲ့သေးလားငဲ့ပါဘူးအဲ့တော့ဓမ္မတို့ဒီလားကြီးပဲဘဝနေကြတော့မယ်ဆိုလို့ချင်းချင်းဒါကြွေလမ်းမကြီးရှောင်နေတာပဲ ဘယ်နဲ့ဆိုကြလမ်းမကြီးရှောင်နေတယ်ရှင်တွဲပါအဲ့ဒါကြောင့်ဘုန်းကြီးဃာရမကြီးကိုညံမြလုံးနဲ့ကိုကြည့်တယ်မှာကိုခန္ဓာသွားနေတာကသေဟာကြီးသွားသေဟာဆိုတာဒီချမ်းသာတဲ့နေရာသွားတာလားဆင်းရဲတဲ့နေရာသွားတာလားဆင်းရဲတဲ့နေရာသွားတာမရဏံဘိဒုက္ခသစ္စာဆိုတဲ့အတိုင်းဒုက္ခသစ္စာကြီးမရောက်အရောက်သွားနေ ဓမ္မတွေဘယ်သစ္စာကြီးမရောက်ရောက်သွားပါလေဒုက္ခသစ္စာကြီးမရောက်ရောက်သွားနေတယ်ဆိုတာဖြင့်ညှင်းလို့ရမလို့ပါဘူးသုခပါဗျာဒါကဟောနေတဲ့ဘုန်းကြီးကလည်းအော်တို့ဘုန်းကြီးကတို့ကဲတင်နေတယ်လို့ဆိုညာတော်လေသုတ္တန်သွားရင်ကဲတင်နေတာလို့မှတ်လိုက်စမ်းပါဘုရားဘယ်လိုကဲတင်နေတာသုတ္တန်သွားရင်ကဲတင်နေတာပဲ ဆိုတဲ့ဥစ္စာဧကမှတ်ပါဘုရားဘုရားဘွယ်အစနဲ့ဘုရားဘွယ်လည်းနဲ့သုတ်တံဘယ်ဟာကနှီးပါလိမ့်ဘုရားဘုရားဘုရားဘွယ်လည်းကနှီးတယ်ဆိုကြတယ်ဘုရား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 
ာသေချာမှတ်ပါအဲဘယ်သွားရင်ကြိပ်ပို့ဆောင်နေပါလဲဘာကြောင့်လို့ဆိုတော့ဆရာလည်းဆရာဘုန်းကြီးကလည်းနောက်ဘဝကသိရင်မှနေတယ်လို့သုတ်တန်သွားတဲ့အလုပ်ကြီးပဲအများရန်လုပ်ဘယ်ဓမ္မတွေလဲနောက်ဘဝဆရာမအမြင်မားတွေနဲ့ကြုံခဲ့တဲ့သုတ်တန်သွားတဲ့အလုပ်ကအများရန်လုပ်နေရရသွားတဲ့လမ်းကလည်းလမ်းကြမ်းပဲမှတ်ပါမှန်ပါဗျာဓမ္မတွေသွားတဲ့လမ်းကရောဒုက္ခသစ္စာလမ်းကြမ်းကြီးပေါ့ဗျာမှန်ပါဗျာအဲ့ဒါတွေညာနဲ့စဉ်းစားတော့မှ gain ဆရာကလမ်းနဲ့သွားညာတယ်သူကမျက်လုံးကျဲမှန်ပါဗျာတို့ကလမ်းနဲ့သွားညာတယ်မျက်လုံးကျင်းတယ်မှန်ပါဗျာ gain ကျတော့ဒီတစ်ခါပဲသုတ်တန်သွားကြဆိုတော့နောင်ပြေသုတ်တန်ကသိကြဆိုတော့သုတိတကလားဒီတရားဝဲနားတဲ့ပုဂ္ဂိုလ်ကလည်းသုတ်တန်အသေးစားသိရင်လို့နားတယ်လို့ဆုံးဖြတ်ချက်ချက်ပါဘုရားဘုရားဘုန်းကြီးကလည်းတရားဟောနေတာဒီသုတ်တန်သေးချက်ကိုလမ်းပြပြီးဒီကလားသွားဒကာဓမ္မတွေလည်းသွားကိုယ်လည်းဒီချက်ကိုသိနေအောင်ဆိုပြီးဟောတယ်လို့ဆိုတာသေးသေးချာချာမှတ်ကြပါဘုရားဒီကရကကျေကသစ်တူလာဘူးလို့အတော်ရေးကြည့်ပါရေးကြည့်ပါဗျာညာရောက်ကြရောက်ပါဗျာညာရောက်ကြပြီတဲ့ဒါဖြင့်သုတ်တန်သွားတယ်ဆိုတော့ဘယ်သူကပို့တာပါလိမ့်မတော့လို့ဘယ်ဖို့မလို့ဘူးလားဟုတ်ပါဗျာဩသရာဓမ္မတို့ဇာတိကဇရာရှိဖို့ဇရာကဗျာဒိရှိဗျာဒိကအော်ဒါကြောင့်ရောက်ကြတာဘုရားကျက်တဲ့ကောင်ကဇာတိရမီတို့ဒီလမ်းကျောက်ရဘုရားဘယ်လိုဆိုကြပါဘုရားဇာတိရမီဘုရား
ဒါပြန်ဘုန်းကြီးတို့ဒကာရမတွေယနေ့ကစပြီးနောက်ကဘာဘောကဘာဖြစ်ဖြစ်နေဆိုတာမလာပါစီနေဇာတိရမီလို့ရှင်ဖြစ်ဖြစ်လို့ရှင်ဒီဒုက္ခသွားရအောင်မယ်ဖြစ်ဖြစ်ကြစသိရလို့ရှင်ဒီဒုက္ခပုတ်တန်သွားတဲ့ခြေလမ်းသိင်းကြီးဆိုတာဧကံအောင်မိပါဒါကကျွတ်တဲ့ညာရောက်ခဲ့တယ်နော်ရောက်ခဲ့တယ်တကကျွတ်တို့ပင်ကုန်ညာနဲ့ဒါလည်းရှင်ဒီဘဝကသူဇေမနေသေးလို့ရရင်ဘဝကူးကောင်းရင်တော်ပါပြီ။ဒီလိုသုံးလို့ရှိ။သုံးပါပါ။ဘယ်လိုသုံးပါလဲ။ဘဝကူးကောင်းတော်ပါပြီ။ဩတရားဓမ္မတို့။သံဃာညနဲ့ရှင်ဘဝကူးကောင်းရင်ဆက်ကြမှာ။မှန်ပါပါ။တိုင်းတရားဓမ္မတို့ကမသိများတော့လေ။ဆရာဘုန်းကြီးကရှင်းပြလို့ရှင်းပြန်လင်းပါလိမ့်မယ်ဆိုတာသေးချာမှတ်ပါတော့။မှန်ပါပါ။ဒါကဒီဘုရားနောက်ဆုံးပဲမရဏသံဃာဆုံး၅ကျင့်ပြီးတော့ဘုရားဓမ္မတွေသုတိဆိုတာလာရပါတယ်မရဏသံဃာဆုံး၅ကျင့်ပြီးတော့ဘာလာပါလဲသုတိဆိုတာဒီဘုရားဆုံးသုတိဆိုတာဘာပါလဲဓမ္မတွေမနာဘူးတဲ့ပုဂ္ဂိုလ်များလည်းသေသေးချာချာမှတ်ကြနာဘူးတဲ့ပုဂ္ဂိုလ်များလည်းသံဃာကညာအမြန်ထွန်းထွားကြပါစီသုတိဒီကလာဒီစကားစခင်းလာတယ်ဆိုတာအောက်မေ့ကြပါနော်သုတိရဒီဘုရားဆုံးပါလားဓမ္မတွေဂိုင်းဘုရားကူးကြပါစုဘုရားကူးကြပါစုဆိုတော့ဓမ္မတွေသုတိပြီးတော့ပြိစရိဆိုတာလာတော့သုတိပြီဘာလာပါလဲ။ဩတခါဖြင့်ရှင်းပါပြီဒကာဓမ္မတို့သစ္စာဖွဲ့ကြတယ်နော်။သစ္စာဖွဲ့ကြတယ်ဆိုတော့သုတိကဘာသစ္စာ။ကူးသွားတဲ့ဘဝက။ဩဒါဘဝကူးကောင်းလို့များပြောတဲ့ပုဂ္ဂိုလ်ကဒီဒုက္ခကဒီဒုက္ခကူးတာများဘဝကူးကောင်းတယ်ဘဝကူးကောင်းလို့အရေးကြီးတယ်လို့ပြောတာများရာဇဝရကဥလာကူကိုသစ္စာမသိလို့ပြောတယ်။သဘောပါကြ။အာပါဘူး။ဘာမသိလို့ပါ။သစ္စာမသိဘူး။အဲဒီစကားတွေလူကြီးကပြောပြောဘုရားကပြောပြောရှောင်ကြဘဝကူကဘယ်တော့မှမကောင်းဘူးလို့မှားတာ။ဘဝကူဟာကြည့်လေသုတိပြီးတော့ဗိသေကတော့ဒုတိယဘဝပဲမရောက်လား။သုတိကဘာသစ္စာ။ဗိသေကကဲကလေးတွေပဲကူးပါပြီသားပါအောင်တော့ခင်ဗျားတို့ပြောနေကြစကားတိုင်းပြောလို့ကူးတယ်ပဲသားပါအောင်တော့ဘယ်သစ္စာကဘယ်သစ္စာကူးပြောင်းလဲ။ကဲစကားသစ်ပဲစဉ်းစားပါတော့ကောင်းလေရောလားဆိုးလေရောလား။နတ်ဇာတိဆုံးတော့လည်းဘာသစ္စာ။ဇမာဇာတိဆုံးတော့တကယ်ကျော်ပဲကူးခြင်းတော့အာရမရီစဉ်းစားပြီးနားထောင်ပါဘုရားမြတ်စွာသံဃာကလကောင်းဒီဘုရားမှာကြာခုနာဝါနဲလို့လကောင်းစစ်တော်ရှင်ဘုရားဦးလေးကောင်းလို့ဝအောင်မယ်အမလီသုံးညတက်တယ်ဒါရမရီဘယ်လိုများသုံးညပါလိမ့်မယ်ရှင်မပြည့်ရည်ပြည့်မပြည့်ရည်ဒီအာရမရီမြင်ကျဲတဲ့ပုဂ္ဂိုလ်ဟောပြီးညီဆုံးထုတ်ပြီသုတိကဘာသက်သာနောက်ဘုရားကုသတော့ပြိတ္တိဆိုတော့တကူသောဝန်ကောင်းရောက်ရပါလေသူကဘာသက်သာကြီးလေဒီမဆက်ကြမှာဇာတိပိဒုက္ခသစ္စာဘယ်ဘုရားကုကောင်းတာပါကြဒါကြောင့်နဲ့ရာဇဝရေသေသေးချာချာစဉ်းစားပြီးဒီကလာစကားများသုံးညနှုတ်ညစမ်းပါဦးသစ္စာမသိတဲ့ပုဂ္ဂိုလ်များသုံးတဲ့အသုံးအနှုန်းဟူလေရဖြင့်ယူတယ်ယူတယ်လို့မှတ်လိုက်ကြမှာပါဘုရားဘယ်လိုမှတ်ကြမှသုတိကဘာသစ္စာဘုရားကူးသွားတော့ဘာသစ္စာရကောင်းတယ်လို့ပြောတဲ့ပုဂ္ဂိုလ်များပြန်သူ့အသူကြံဖန်ကောင်းပြီးအယူကောင်းတာသိရတဲ့ညာငယ်ရှိတဲ့ပုဂ္ဂိုလ်ကြီးအကောင်းတော့ပြင်နိုင်မှာဒါကြောင့်ဘုရားကျွေးလို့ကြောင်းဆောက်ခရတဲ့ရာဇတ်တို့လည်းတိုက်တန်တဲ့ကုသိုလ်ရေမြင်းမြုပ်ပုံကိုလုတ်ကြညားတော့လေဘဝကူးကောင်းဖို့မလုပ်ပါနဲ့ဘဝပြတ်ဖို့လုပ်ပါဘုရားဘယ်လိုလုတ်ကြဘဝပြတ်ဖို့လုပ်ပါဘုရားဘဝပြတ်ဖို့လုပ်ပါအဲဥဒ္ဒဝူကျေနပ်ကျေနပ်ပါ
ဘယ်မဲ့ကြောင့်ဒီတရားဝင်ဒီသံဒီဆိုင်ငယ်ကြီးထွက်လာပါလိမ့်မလို့ဆိုတော့သစ္စာသိကြတယ်သိတယ်မသိတယ်သုတိကဘာသစ္စာကူးတဲ့ဘဝကသစ္စာသိတဲ့ပုဂ္ဂိုလ်ကတော့ဘဝဟူကောက်ဆိုကြောက်ပါသစ္စာမသိသေးတဲ့ပုဂ္ဂိုလ်များကတော့ဖြင့်အဲကျွတ်တော့ဖြင့်ဒီဘဝဒီလိုနည်းညာတော့လေမကျေနပ်သေးဘူးဘဝကူးလေးကကြံသေးအမလေးချုံများတွေးလိုက်ပြီလေးချုံတွေးညာတော့လေသူကဒီဒုက္ခကြီးကျိုးဘုဒုက္ခယူမယ်ဗျဒီလိုပြောတဲ့လူမိုက်ကဒီဒုက္ခကြီးတော့အဲ့ဒါတကယ်ကျေလို့လို့သမီးညာရှိကဇာသမားနဲ့မကြုံသေးခင်တော့တော့ဝတ်တရားပေါ့ဗျာလို့အားများပေးလိုက်ပြီတကယ်ကျေအားပေးဘူးပေးပါဗျာရှင်းပါဗျာခင်ဗျားလည်းယူရပါသွားပြီပါပါဗျာပါသွားပြီဘယ်တုန်းကလုံးဆိုသစ္စာမသိတုန်းကယူထားတုန်းကပါပါဗျာရှင်းမလားရှင်းပါဗျာဘယ်တုန်းကပါလိမ့်ဒါကြောင့်ဘုရားကသစ္စာများသိအောင်လို့စမ်းပါပါသစ္စာမသိလို့ရှိရင်ဖြင့်အယူအနမပြောင်းသေးပါဘူးအကန်းနဲ့ယူတွဲကြည့်ရှိပါသေးတယ်ကွာသိသိချာချာဟောတာများဒီကကြွယ်တို့ရေယုံပေတော့ကိုယ်ကိုယ်တိုင်ဘောအကူကောင်းကိုသဘောကျကြတယ်ဘယ်နဲ့ကြောင့်ဒါကြပါလိမ့်သစ္စာမသိတော့ဒါဖြင့်လောကကြီးမွေမရှိတာလည်းပူဇော်မရှိပါဘူးသာမကြီးသမီးမရှိဥသလုံးတကောင်ကြောက်ကြပူဇော်မရှိပါဘူးသစ္စာမသိတာမှဒုက္ခဆက်မပြတ်လို့ပူဇော်ခြင်းဆုံးရှိရဲ့လို့အောက်မဲ့လိုက်စမ်းပါပါပါဘောကြပါပါဉာဏ်ဉာဏ်ရလိုက်တာဒကာရမတို့ကုတရားစတာဘာမှမကြသေးပါဘူး15မိနစ်ပဲရှိပါသေးတယ်သစ္စာဉာဏ်ရသွားပါပါသစ္စာဉာဏ်ရသွားတော့ဘဝတဏ္ဍာသေးပြီသစ္စာဉာဏ်ရတော့ဘဝတဏ္ဍာနောက်ဘဝခင်းတွဲတဲ့တဏှာလာသေးရဲ့တဏှာပါဗျာဘယ်လာနိုင်တော့မလို့သုတိကဒုက္ခသစ္စာကူးတဲ့ဘဝကအဲ့ဒီတော်ပြီတံပြီဆိုတဲ့ဉာဏ်လာပါဘူးတဏှာပါဗျာမလာဘူးလားတဏှာပါဗျာဒါကဓမ္မတို့15မိနစ်နာတာနဲ့သိပြောတဲ့တရားတို့မှတ်ပါဗျာ15မိနစ်နာတာနဲ့သိပြောတဲ့တရားရှင်းမလားရှင်းပါဘူးဩဒါအမှန်သိရတယ်နော်အမှန်ဆိုတာဒီသမာဓိတိသမာဓိတိနဲ့ဩသုတိကလည်းဒုသုတိကလည်းဒုက္ခသစ္စာပါလားဘဝကူးတဲ့ပရိစ္ဆေကလည်းဒုက္ခပါပါဘောဒုက္ခပြီးဒုက္ခရောက်တာများဘဝကူးကောင်းလို့ပြောတဲ့ပုဂ္ဂိုလ်များဘာမှသိလို့ပါလိမ့်မလဲတခါသိရင်ဒါကသစ္စာလည်းဒီယူထားခဲ့နော်သစ္စာမသိတဲ့ယူထားခဲ့တဲ့သစ္စာမသိတဲ့ယူထားခဲ့တဲ့အတွက်တခါကျွေးပြုံးကိုမပြုံးနဲ့ဟုတ်ပါပါပါသစ္စာသိပြီးမှပြုံးကြစမ်းပါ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 ဘုပြုံးကြပြီတရားဓမ္မတို့အယူယုံနာပြုံးဖြစ်ပါလိမ့်မယ်ပါပါပါသဘောပါကြပါပါပါပြုံးနေဗျာဒါကြောင့်ဘုရားသခင်ကိုရမေကြီးကြီးကားလို့ဆိုရင်သစ္စာမသိတဲ့ပုဂ္ဂိုလ်များကြီးကားလို့ဆိုလို့ချင်းကွာတဲ့ပင်နေတဲ့သင်္ဘောပြည့်တဲ့ပုဂ္ဂိုလ်နဲ့အတူတူပါပဲ။မှန်ပါပါဗျာ။တောင်းလေလာမြောက်မျောရုံပဲกว่า။မှန်ပါပါ။မြောက်လေလာရင်တောင်းလေလာပါ။ရှေ့လေလာရင်မှန်ပါပါ။နောက်လေလာရင်ရှေ့လေလာ။ဝဲနိုင်ပြီမျောရုံပဲ။မှန်ပါပါဗျာ။ဒါပဲရှိတယ်။ဓမ္မတို့ဘာမသိလို့ပါ။မှန်ပါပါဗျာ။အဲတောင်းလေလာမြောက်ဆိုတဲ့ဥစ္စာဓမ္မတို့တခါသေးကံမောစရကုသိုလ်လေးလုပ်လိုက်တဲ့အခါမြောက်သေးဘူးသားအချက်ပြေတော့သူဒီတော့ရောက်သွားသစ္စာမသိလို့ရောက်တော့ရံအာတကနတ်ပြေပြောကျူးတာနဲ့တကပယ်လေးပါးဆန်းလိုက်ပြန်တော့မြောက်လေလာလို့တောင်မြောက်ပြန်သဘောကျနောက်ကျတော့လူပြေပြန်တဲ့လာတော့ငါးပါးယုံကံကိုဝဲတယ်လဲတယ်ပြီးကလည်းဒီနေ့မှမအားတယ်လို့လုပ်ပြန်တာပဲမလုပ်ဘူးလားဒီနေ့မှခင်ဗျားတို့အားကြရလားမေးရင်မင်းတို့ပြောခန္ဓာကဒုက္ခသစ္စာသရဝေကြီးသိမ့်လို့ဖြာရီဝေကြီးသိမ့်တာတောင်စိတ်ထဲကလည်းစလုံးရှိနေဝဲရဲကမြဲတနေ့လောက်ဖွဲ့နေရမယ်ဆိုရင်တခါကြွယ်တော့ကပြင်းအယောင်းဝယ်စိတ်တဲ့နေကြတော့ဘယ်နဲ့နေကြဝယ်မလဲရဘူးသဘောကျအယောင်းဝယ်စိတ်တဲ့နေကြတော့ဘာဖြစ်ကြဝ
ွဲမလဲရတာနဲ့ဘယ်နဲ့ဖြစ်ဩော်ဒီလူတွေကအမှုနဲ့ယူနဲ့မှာကိစ္စပြီးကျင်တဲ့လူတွေဆိုတာသိကြတယ်မသိကြဘူးလားတကယ်ဒုက္ခလေးနဲ့ဒီနေ့ပြောချင်းကွာရောင်းွယ်လဲမဖြစ်တဲ့သူလူချင်းခန္ဓာဉာဏ်စိုက်နေပါမယ်လို့မလာဘူးကိလေသာယူသမားကတခါတည်းဒေါသယူဒေါသယူကမယူရတော့ဒေါသယူကပြင်းထွက်ဒေါသယူမယူရတော့ဗါတဲ့ဒေါသယူပြင်းရှင်းမလားဒါဖြင့်ဒကာဓမ္မတွေနေတိုင်းပါတွေလက်နေကြသရုံးဆိုတော့ဒေါသဝဲလောဘဝဲမောဟဝဲဆိုတော့မသိဝဲတွေတည်းလက်နေကြဘူးလားဩမြုပ်မှမြုပ်ပါမလားဘာကြောင့်ငါကြီးမြုပ်ဝေါ်လို့ပြောရလဲဦးမေ။မှန်ပါဗျာ။ဘုရားကကြီးကမြုပ်တော့ပါဗျာ။အဲ့ဒါသစ္စာမသိသေးသေးကာလပတ်လုံးချင်းမြုံမျောပဲသတိကြတယ်။မှန်ပါဗျာ။ရှင်းမလား။သစ္စာမသိသေးမြုပ်တော့ပါဗျာ။ gain ယနေ့ဟောတဲ့တရားမှာဖြင့်တရားဓမ္မတို့အလုချက်ခန်းကိုမပြောသေးဘူး။အမှားတွေပြောတော့ပဲရှိသေးတယ်လို့သုံးပြချက်ချပါ။မှန်ပါဗျာ။ဘာတွေပြောနေပါလဲ။ရဲရဲအခုလိုတောင်မြို့မှာဘုန်းကြီးတို့ရောက်မှကြားရတာဖြင့်ဘုရားမရောက်ဝယ်မကောင်းကြပါဘူးခင်ဗျာခတ်ဆွန့်ဆွန့်ပါပဲတိုင်းပြည်ကြီးပါဖြစ်တယ်မသိပါဘူးတိုင်းပြည်ကဘာမှမဖြစ်ခင်ဗျားတို့စိတ်ကပြင်းနေတာမှန်ပါပါဘူးမြင်ပြီလားတိုင်းပြည်ကငကုန်းမအဲမမရှိတယ်ဥစ္စာသူ့ဟာသူရှိနေတာယုတ်ကမနန္ဒမတွေသူ့ဟာသူနေတဲ့ဥစ္စာတိုင်းပြည်ကဘာမှမဖြစ်ဘူးမှန်ပါပါခင်ဗျားတို့ကိလေသာကဖြစ်နေတာလေမိလားအဲ့ဒါသစ္စာကမကွဲတော့တိုင်းပြည်ကဘာများဖြစ်ခြင်းလို့စိတ်ရှင်းွေကြအောင်လားမပြောရပါဘူးဗျာရောင်းဝယ်တယ်ဖြင့်စိတ်ဆုံးနေတယ်ပါကြနေတယ်တပည့်တွေတော့ဖြင့်နေရတယ်ရတာကိုအထက်ကြီးဖြင့်မခဲနဲ့ခင်ဗျားတို့လောဘဝယ်မလဲရတာနဲ့ဒေါသဝယ်လဲနေတာရှင်းမလားလောဘဝယ်မလဲရတာနဲ့သရကြကြတော့မောဟရည်သောဝဲဆိုတော့ဝိညာဉ်ပြန်မရောက်ဘူး။ရောက်ရင်မြုပ်ရုံပဲရှိတော့။အဲဒါကြောင့်တရားဓမ္မလေးတိုင်းပြည်ကဘာဖြစ်တယ်လို့ဘယ်တော့မှမတွေးနဲ့။ခန္ဓာကကနာမငိမ့်ညာသာမှတ်ပါ။ဘယ်လိုမှတ်ကြ။ခန္ဓာကလောဘခန္ဓာကကနာမငိမ့်တော့ဒေါသခန္ဓာကထားကြောက်တောင်းကြမှာ။ဣဒ္ဓမိစ္ဆရိယဆိုရယ်သူတို့ဆိုင်ကမှနည်းနည်းရောင်းပါသေးတယ်သူများဘာဖြစ်နေပါလိမ့်မယ်ဒါကတိတော့သွားပေါ့ဗျာအဲဣဒ္ဓမိစ္ဆရိယဒီကဝဲရရလို့မလာဘူးလားဘာလူတလုံးပဲကွာဒီဥစ္စာချော့ရောင်းရတာပဲဆိုတော့မမာရနေတဲ့တခါမာနာဝဲရဲလှဲ့လိုက်ကြမှာမလဲဘူးလားဩော်ခင်ဗျားတို့တဲစင်နာကောင်းပါလားမြုပ်လားညိလိုက်နေကြတယ်အဲ့ကြောခင်ဗျားကြောင်းဟောတာမဟုတ်တော့ဆိုးနေတယ်ဆိုတော့ပေါ်ဗလားအမှန်ဆိုးရနေတယ်ဆိုတာဒကာဓမ္မတွေသိချာမှတ်ပါအဲ့ဒါတွေကိုမဲ့ညာနဲ့ဝိပဿနာမဲ့ညာနဲ့မှမဖြတ်တော့ပါဘူးဆိုရင်လေပါများတဲ့ဝဲတဲ့နေတဲ့သိရကလေးကြီးဒကာဓမ္မတို့မြုပ်ဖို့ရှေ့ရှုတယ်ဆိုတာညံ့ဖို့လိုသေးလားသိချာမြုပ်မှာပဲအဲ့တော့ခင်ဗျားတို့ဒီနေ့လုံးပါလေရတဲ့ဒီကတိအိမ်ပြန်လဲဟုတ်လားသမင်းစာသမင်းသွားယူလိုက်အင်းပြန်ထိုင်လိုက်ဒီနေရာလေးကိုသင်လေးရှင်းလိုက်ဘာလုပ်နေတာတော့ဒီကတိကပြောစမ်းပါဦးဝယ်လက်တာဗျရှင်းပြီလားဘာလုပ်ကြဝယ်လက်တာအင်းလောဘဝယ်ကဒေါသကြတာဒေါသဝယ်မမမိမိသမပြန်ကိုယ့်အကုန်စိတ်တူလည်းကရှိသေးလောဘဝယ်ကလဲပြီးကလာဒေါသဝယ်ပဲတခါပဲဟမ်တော်ကြကြတော့ကြောင်းကြတောင်းတာတော့သောကပရိဒီဝဝဲတယ်တော့လက်လိုက်တဲ့အခါကျတော့ဒေါသသောကပရိဒီဝဆိုတော့သရဇအဝိဇ္ဇာပြန်မရောက်အဝိဇ္ဇာပြန်ကြသင်္ခါရနဲ့ဝိုင်းလိုက်တော့ခေါင်းငါလောဘဒေါသသောကပရိဒီဝပြန်မဆိုင်ဘူးလားဒါပြန်ဝိုင်းမသွားဘူးဒီနေ့ဘယ်နှခါဝိုင်းရပရိစ္ဆမုပ္ပါကြီးပေါ့ဗျာဘယ်သူကဖြတ်သိမယ်ရှိတယ်ဗျာဝိုင်းမြည်ပြေးနေကြတာလူရခေးအယောက်ကြီးရောက်ပါရောက်ပါပါဗျာရောတရားဓမ္မတွေအတော်ခက်နေအတော်ခက်နေတော့ဆရာကောင်းသမားကောင်းဘူကြီးကင်းခဲ့တော့လင်မဘောစိတ်ချက်ဆိုတော့ဝိုင်းမြည်ကပြေးပြန်ရှိတယ်ရောက်เสียနားเสียအပေါက်ရှိတယ်
်ခင်ဗျားတို့ဒီလိုဖြစ်နေတယ်ဆိုတော့ယုံကြည်ကြယုံကြည်ပါဗျာဒါကြောသဘောကျရပါဗျာဒီနေ့ဘယ်နှခါဝိုင်းလို့ဒီဝိုင်းကြီးရဲ့ပဲကြောက်ပြေးနေတယ်ဆိုတာတော့ပေါ်လားပေါ်ပါဗျာအဝိုင်းဘုရူပြပြင်မဲ့လူရှိကြတော့မေးတဲ့ခါကျတော့တရားနာမှအဝိုင်းချက်ကြီးသိသိရသဘောကျဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ကျွတ်တဲ့ဒီကားလို့ရှင်ဖြင့်ရှင်အနန္ဒာဖယားမေးတယ်လို့မေးရတော့မှာပဲရှင်အနန္ဒာမင်းတို့သံဃာထွက်လမ်းရောက်တဲ့ပုဂ္ဂိုလ်များကလျာဏမိတ်္တဆိုတဲ့သူတော်ကောင်းကဘလောက်များကျေးဇူးများကြတော့ကွာမင်းပြောစမ်းပါအောင်လို့ဘုရားကရှင်အနန္ဒာမေးလိုက်ဆောက်ဝဲကျေးဇူးများလေဗျာသူဆွဲရလံပေါက်သွားတဲ့ညာကလျာဏမိတ်္တပြောကောင်းဆိုကောင်းညာမျိုးလုံးတက်ပေးတဲ့ပုဂ္ဂိုလ်နဲ့တွေ့ရတယ်ရှင်ဆောက်ဝဲဟာသူ့ကြောင့်ဘုပုဂ္ဂိုလ်ဝတ်ကျွသွားတာပဲလို့ရှင်အနန္ဒာကဖြေလိုက်ဩမင်းအပ္ပဒဏ်ညာဖြစ်ပါလားပါဝကညာနဲ့မင်းကဖြေတာဘူးအပြစ်တန်လိုက်မင်းဘာမှမသိသေးဘူးလို့ပြောရတာ။မှန်ပါပါဗျာ။သဘောပါ။မှန်ပါပါဗျာ။ဟေးသာရိပုတ္တရာလာဇံဖေယကခေါ်လိုက်။ခုလိုလမ်းပြပြီးဟောပြနေတဲ့ဖြတ်နည်းကိုပြောနေတဲ့ပုဂ္ဂိုလ်ဆိုတဲ့ကလျာဏမိတ်္တ။ကလျာဏကောင်းတာမိတ်္တကဆွေဆုံးဆုံးဆရာသမားပေါ့ဗျာ။မှန်ပါပါဗျာ။အဲ့ဒီပုဂ္ဂိုလ်ကဘလောက်များကျေးဇူးများကြလို့မေးတဲ့အခါကျတော့မှအရှင်ဘုရားသူ့ကြောင့်အလုံးစုံဖွဲ့ရလံပေါက်ပါလေ။သာရုသာရုလို့ခေါ်လိုက်။ပါဥပ္ပမာကုန်ပြီနိရှင်းမလားအဲ့ဒါကြောင့်ခင်ဗျားတို့အိမ်နေကြတယ်ဒီချိန်မှလေးနေရငန်းနေမှာအိမ်မှာနေကြမယ်ဆိုလို့ရှိရင်ခင်ဗျားတို့အဝိုင်းပြည့်စည်နေတာအဝိုင်းလက်လက်နေတာလက်ပါများမြုပ်မှာဒါကြောင့်ဒီချိန်လေးကိုချင်းမျိုးကြည်ကြည်ချောက်ချောက်တို့ဒီကားလို့ရှိရင်အရယူတော့မယ်နှမလို့ရှိရင်ချင်းဒီတစ်ပတ်လွဲသွားလို့ရှင်းမြေ။အိုးဘွဲပေဘွဲဟူစီငါဘွဲကြီးတာမှာ။ရှင်းမလား။ရှင်းပါဗျာ။ဘုရင်ထုနေတယ်ဘုရင်မြေလူနေတယ်ဘုရင်မီးလောင်သွားတယ်ဘုရင်ရေလောင်းဖို့သေးတယ်ဆိုတော့အဲ့ဒါငါပါမဲ့ဘွဲကြီးမှာ။ဒီဖြတ်နည်းကိုမရတယ်။ရှင်းပါဗျာ။ဒီပြန်နည်းမရလို့ရှင်းဖြင့်ငါဘွဲကြီးတာမှတ်ပါ။ရှင်းပါဗျာ။ဘဒ္ဒိဆံကိုဘဒ္ဒိဆံကစားလို့စားတော့သွားပါလေ။အင်းဒီကျဲကငါပါရောက်မှာ။ရှင်းမလားဘာကြောင့်လုံးလုံးမဲတဲ့အခါကျတော့ကလျာဏမိတ်္တဆိုတဲ့အဖြတ်ပေးမဲ့လူကြီးညီလန်းမရလို့မှန်လားပေါ်ရလားဒါဖြင့်ဒကာဓမ္မတို့ယနေ့ကြိုးစားပါဆိုတာများကိုသုံးလုံးတယ်လို့မဆိုလိုက်ပါနဲ့ယနေ့ကစကြိုးစားပါဆိုတာသုံးလုံးသေးလားနှက်ပြင်ပေးမဲ့ပုဂ္ဂိုလ်ကယနေ့ကလေးပေးရတဲ့ဥစ္စာကသုံးနိုင်နေသေးတော်ပါဗျာခမရတို့ကန္တာကိုကတရားစရဲပြောခဲ့တယ်သုံးဆောင်သွားနေတာမှန်ပါဗျာရက်ဆဲလို့ရတယ်မှန်ပါဗျာအဲ့ဒီသုံးဆောင်သွားနေတဲ့ပုဂ္ဂိုလ်ယနေ့ကစပါဆိုတော့ဆိုမရောက်ခင်လေးတဲတဲ့ကျန်မှန်ပါဗျာရောက်သွားလို့ရှိရင်ကံမဲ့ဒီမဲ့ပုဂ္ဂိုလ်နဲ့တွေ့ရကြုံရဆုံရရှိသေးရလားမှန်ပါဗျာသဘောပါမှန်ပါဗျာရှင်းပြီနော်ရှင်းပါအခုဘုန်းကြီးဟောနေတဲ့တရားကြီးဒကာဓမ္မတို့တနေ့နဲ့လည်းမပြီးနိုင်အော်တရားကလည်းဘုန်းကြီးကလည်းတရားရှင်းလိုက်ကြလို့အောင်းမဲ့မနေငါတို့အမေ့ရှင်လို့မေ့ရကုန်နေဖြီးနေရလို့စက်ထုံးနေများလို့ဖြီးနေရတယ်ဆိုမှတ်ပြီတော့ရှင်းမလားတရားရှင်းတာလားကိုယ်ကကိုယ်မှမသိလို့စက်ထုံးတွေကများနေတာလားအထုံးပေါင်းက3ခရစ်6တန်းကိုတနေ့ဖြီးလို့တော့မပြီးဘူးပြီးပါအဲ့ဒီဒိဋ္ဌိအထုံးအဖွဲ့တွေကအဝိဇ္ဇာအမှိုင်မဲ့ဒိဋ္ဌိအထုံးအဖွဲ့တွေကိုတနေ့တည်းဖြီးလို့မရပါဘူး။ဘုရား65ဝါတိုင်နဲ့ဖြီးတာတောင်မှဒကာဓမ္မတို့အပုံသသိန်းပုံတပုံလောက်ပါသွား။ကျန်တာအခုကျန်ရတာ။အဲ့ဒါဒကာကျွေးတရားရှိတာလားကို့မှိုင်မဲမှုတွေများတာ။ဘုရားတရားနာတာသုံးတယ်လို့မရှိဘူးလို့ခင်ဗျားတို့ကအောင်းမဲ့လို့ရှိရင်ဘုန်းကြီးပေါ်ဆွဲချက်မတင်ပါနဲ့။ပေါ်ရပါလားဘုရုပေါ်ဆွဲချက်တင်ရအဲ့ဒါမှန်ဆုံးမဟုတ်လားဘုရားဒါမှန်ဆုံးမဲ့ဆိုတော့သုံးခဲ့ချက်ပါဘုရားခိုင်းလာရင်ဒကာဓမ္မတို့ခန္ဓာကိုယ်ကြီးကလည်းသေလံသွားဟောတဲ့ပုဂ္ဂိုလ်ကလည်းသေလံသွားနားတဲ့ပုဂ္ဂိုလ်ကလည်းသေလံသွားတော့သုတ်တန်သွားရင်ကဲတင်နေကြတယ်ဘုရားရ
ရှင်းမလားပဲသွားရင်ပြီးမှပြီးပါမလားအယောက်များဆိုးသွားမှာဒါတွေးရသေးတယ်တွေးရခြင်းလို့ဟောတာပါပြီးမှပြီးပါမလားဟောတဲ့ပုဂ္ဂိုလ်ပြီးအောင်မှဟောနိုင်မှာမလားနားတဲ့ပုဂ္ဂိုလ်ကလည်းပြီးအောင်မှသုတ်ကမရောက်ခင်အယောက်သုတ်ကများအယောက်ဆိုးသွားကြည့်မလားဆိုတာဘယ်သူမှသိမချမ်းမသွားသေးတဲ့ပုဂ္ဂိုလ်တွေတယောက်မှမပါဘူးသွားစေပုဂ္ဂိုလ်ကြီးပဲလို့ဆုံးဖြတ်ချက်ချပါဘုရား။ရှင်းမလား။ရှင်းပါဘူး။ gain ဒါဖြင့်ယနေ့တရားလွတ်လွတ်တဲ့နေ့ဟာယနေ့အကွာရရင်တော့တော်သွားပြီ။ရိုက်ကြရလား။ရိုက်ပါဘူး။အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာသမားတွေကြီးပရာကြီးပြစ်ထားတာကဒကာကျွဲနှစ်ပေါင်းအစိတ်တော့ဖြစ်ပြီ။ရှင်းပါဘူး။ဒီဖွေးလက်တို့လောက်နဲ့ဖွေးလက်ဆက်ပြာလောက်နဲ့ဟုတ်လား။ကြီးကျယ်သေးလောက်နဲ့သေးတဲ့အခါနှစ်ပေါင်းကစိတ်30ကြည့်တဲ့နေတာကြီးကိုခဏလေးသေးလို့ကြောင်းတယ်ဆိုတော့ရှားမှရှားပါဘုရား။သဘောကျ။အဲ့ဒါခင်ဗျားတို့ကိလေသာဒုက္ခဘလောင်းများဖြူတတ်ခဲ့တယ်လို့ဒကာဓမ္မတွေကမေးတော့ဘယ်တော့မှဒီလိုဆရာဘုန်းကြီးနဲ့တွေ့လို့ကိလေသာဒုကြီးကိုဉာဏ်ကြီးလို့ဖွေးလက်ဆိုတဲ့သဗ္ဗမျိုးနဲ့သိခဲ့ရတယ်လို့မရှိဘူး။မရှိပါဘူးဘုရား။ဒုက္ခကြီးလာတာပဲ။အဲ့ဒါတနေ့တည်းဆေးလို့ဘယ်နေနေပါ။အဲမနေမနာပို့ပြီးတကလားမနေမနာပို့မှဒါရင်ဒီကြီးသားပေါ်လာမယ်။ညံသားလေးပေါ်လာမယ်ဆိုတာပေါ့ဗျာ။အဲ့ဒါကြောင့်တရားတနေ့တည်းသားလို့ဘုန်းကြီးရလဲကိုအောင်မဟုတ်နဲ့။ဒီတော့ခင်ဗျားတို့ကိုသမင်းခွန်ရတာနဲ့တဲတယ်။တကလည်းတကလည်းတစ်တူပဲစဉ်းစားကြည့်ပါကလေးလေးကသောက်လာသားလေးရှင်းလာသားလေးရှိတယ်။သမဝါခွန်းတဲ့ခါကျတော့သူ့ဥစ္စာနဲ့တန်ယုံခွင့်ရသလားညံညံပေးအောင်လို့ကြီးကြီးခွင့်ရသလားခင်ဗျားတို့အခုပေးနေရတာလည်းရိမ့်နေပြီလားခင်ဗျားတို့ကဗဇက်ကအနှဖားလောက်မှမရှိဘူးကျင်းနေလိုက်ကြကျင်းနေလိုက်ကြပေါ်ပါလားဒီအရိယမဉာဏ်ကြီးပေးရပါကဒကာရမတို့သမဏကြီးပြည့်ခန္ဓာတဲ့မဂ္ဂင်၈ပါးတော့ပေးရအနဘာလောက်ရှိတဲ့ပါဇက်ကလေးနဲ့ညံလေးနဲ့ထည့်ယူလို့ဖြင့်တော်တော်နဲ့အထည့်ရောက်ပါ။မှန်ပါပါဗျာ။အဲဒါကြောင့်ဩတရားကရှိတဲ့မောင်းဝင်တဲ့ဒုပါဇက်ကကျင်းလွန်းလို့လူရခီးအပြီးတိုင်ထည့်မပေးနိုင်တာနဲ့စိတ်စိတ်ထည့်နေရတာမှတ်ပြီးတော့မှန်ပါပါဗျာ။ပေါ်လား။ပေါ်ပါပါဗျာ။ဒါဥပမာကောင်းလို့ဒီလိုမယူလိုက်ပါ။ကိုကိလေသာဒုထူလွန်းလို့ဒီလိုဖြစ်ရလိမ့်ချင်း။သိရမလားသိပါဘူးဘယ်လိုမှတ်ကြမလဲသိပါဘူးကိလေသာတို့ထူလွန်းလို့ပြည့်ရလေခြင်းမှာမှတ်ပြီးတော့ကိလေသာတို့မထူမယ်ရှင်ခொနဲ့ကသုတိဘာသစ္စာပရိသေရအဲ့ဒီဒုက္ခသစ္စာနှစ်ခုမြင်နိုင်တဲ့ခင်ဗျားတို့မညာဘုံညာရတယ်ဩအခုတော့ပြန်ဩဒုက္ခသစ္စာကိုဩဒါကလည်းဒုက္ခသစ္စာကိုဘဝကူးဆိုတာတဲမကောင်းလာပါလားဒါတော့ပဲသိညာနဲ့မှမညာအစ်စ်မပေါ်လာဘူးပေါ်လာပါဘူး။ဒီညာတော့ကိလေသာတို့ပါတဲ့ပုဂ္ဂိုလ်ကတော့သိရကလေးတည်းကြည်ကြတာနဲ့ဩမခိုင်းတတ်တဲ့အနတ္တဆိုတာဒါပါလားဆိုပြီးခန္ဓာညာလှည့်လိုက်ချက်ချင်းသိစိတ်ကဘုရားဖြစ်တယ်ပေါ်လာပါဘူး။ကိလေသာတို့ပါတော့ပြောတယ်။ခင်ဗျားတို့သိရကြည်ကြမနေနဲ့သစ္စာကြီးပြည်တာတော့ရမှာမဟုတ်ဘူးစိတ်တယ်။ဒါကြောင့်ဆိုးရနေတာကိလေသာတို့ကသိပြီးတယ်ဆိုတော့ပေါ်လာကြ။အေးဒါကြောင့်ဖြည်းဖြည်းသစ္စာသစ္စာသုတ်တန်ခွိုင်းပြောကြသူရောဒါပဲရှိတော့လေသစ်ပြင်တော့ပြင်မပြောเสียမရှိတော့ဘူးဒါကြွယ်တနေ့လည်းပြောလို့ဒီရပါမရပါဘူးဗျာတစ်ခါတော့ပဲနေတယ်မရှိပါဘူးအဖျားတော့ရှိတယ်ဆိုတော့တော်ကျင်းနေတယ်ဘောကြပြီဟုတ်ပါဘူးဂိုင်းဒါဖြင့်ယနေ့တရားမှာပြင်တရားဓမ္မတို့အလုတ်ထဲပါတော့နော်အလုတ်ထဲပါတော့မယ်တရားဓမ္မတို့ဂိုင်းအလုတ်ထဲမယ်ဆိုတော့အန္တဖြစ်စဉ်တန်းရအလုတ်ထဲမှာဆိုတော့ဘာလို့ဒီခန္ဓာဖြစ်စဉ်ဟာဧဝမေတ္တသကေဝလသထုတ်ကဲ့ခန္ဓာသာလို့ညီကုန်းမချုပ်ဘူးလားချုပ်ပါဘူးဗျာဒါဖြင့်ခန္ဓာအစကလည်းဒုက္ခသစ္စာခန္ဓာအလယ်ဟာဒုက္ခသစ္စာခန္ဓာအဆုံးဟာဒုက္ခသစ္စာရှင်းမလားနောက်ခန္ဓာဆက်မဲ့အစတွေဟာဒုက္ခသစ္စာခိုင်းဒါဖြင့်ဒကာဓမ္မတို့ဒုက္ခသစ္စာအဆက်ကိုအလေကနေပြီးဒီကာလဒကာကျွဲဖြတ်ကြသလိုမှန်ပါဗျာညာနဲ့ဖြတ်ကြတယ်နော်မှန်ပါဗျာ
ဒီပြန်နေရဩစဘာဘုံမှာဘလသရိတင်ပြီးကာလအပြာကိုအနေနဲ့ဖြတ်နေတယ်ဆိုဒီလိုမောင်းမိပါခန္ဓာရဲ့ဖြစ်နေတဲ့တရားကိုညာအနေနဲ့ဖြတ်တယ်လို့အောင်းမိပါရှိကဘလသရိတရားရဲ့ခန္ဓာဖြစ်စေနောက်ကပြောလိုက်ကြလဲခန္ဓာရဲ့မှာရှိတဲ့ဆရာပေးတဲ့ညာနဲ့ဖြတ်ရရှင်းမလားဒါပြန်သူများဟောနေကြလားကိုယ်ခန္ဓာဖြစ်စဉ်ကိုယ်ဖြတ်ခိုင်းတာလားအလောက်ရှင်တော်ရှင်တို့ကတော့မင်းနိဗ္ဗာန်ရလိမ့်မယ်လို့ဟောတယ်နော်အခုတော့ဒီလိုမဟုတ်ပါဘူးအခုပြရင်အခုရတယ်သဘောပါလားအခုပြရင်အခုရတယ်ဆိုတာတခါလေသုတ်ပြရင်ချပါဒိုင်းဓမ္မတွေဒီနည်းနည်းလေးကြည့်ကြပါမျိုးလုံးမိတဲ့ပုဂ္ဂိုလ်များကနော်ဒီကနေဝတ်သက်ကြတာတုံးလေးဒါကြိုက်ကြွယ်မနဲ့ကဆွန့်ကြွယ်တော့မြန်လိုက်ဆိုပါတော့ဗျာအဲနေရာပေါ်မှာဒီ၃လေးရောက်လာတော့မရှိလားဗျာရှိတဲ့သဘောလေးကဘာပါလိမ့်အဲရှိနေတဲ့ပြင်တဲ့ထဲတရားဓမ္မတို့ကောင်းလိုက်တာချက်ပုံပြုတ်ပုံလေးကောင်းလိုက်တာဆိုတော့ဝါကြည့်တော့ဝေဒနာမပေါ်ဘူးသူများဖြစ်စင်လားဒါကကြွယ်ဖြစ်စင်အားလုံးဒီကဓမ္မတွေဖြစ်စင်ဆိုတာကျေနပ်ဝေဒနာဖြစ်เสียဆိုတော့နောက်လည်းဓာမေစမ်းနိုင်တော့နိုင်အောင်ဆိုတဲ့တဏှာရောမစားရမနေနိုင်ဘူးအေးလေးကတော့လုပ်ကြတဲ့ပုဂ္ဂိုလ်တွေတော့စားရမှာပဲအေးမယ်ဆိုတော့ဥပါဒဏ်ဟောဥပါဒဏ်ဖြစ်เสียကမ္မဘောဆိုပြီးရောက်ွာအခြေခံဖြစ်စီသာမန်ဖြစ်စီဒါဟုတော့ဝေကြီးစမ်းဆိုတဲ့တရားကောင်းကြီးကမလာဘူးလားအဲ့ဒါကဘာပါလဲကမ္မဘဝမလစ်စီနဲ့မလစ်စီနဲ့လစ်သွားရင်ကိုယ့်ဖြစ်ကိုမသိလို့မလစ်သွားရင်ဒါပြန်ကိုယ်နာပေါက်တာမှကိုယ်မသိတဲ့ပုဂ္ဂိုလ်ယူရဲပါသွားလိမ့်မယ်ပါလေဦးလားအယူဆိုင်နာထောင်ပါဘိယူဆိုင်နာထောင်ပါဓရမတို့တဏှာယူတဲ့မှာသိမ့်မကြဘူးဘုန်းကြီးကတဏှာယူတဲ့ပုံပြီးမဟောနိုင်ပါဘူးခင်ဗျားတို့ကလည်းတဏှာယူနဲ့အရာယူပါကောင်းပြီကမ္မဘဝဖြစ်เสียဆိုတာငါကြေပြိဿသမုပ္ပါဒ်ကဆရာဘောက်ကတန်းလိုက်ပြီဝသရုံလေးကဆရာနဲ့ထိတာကဖတ်တာဆရာဘောက်ရောက်လာတော့ဖတ်တာဖတ်တာဖြစ်ဆရာဟောကောင်းကြကောင်းကြဆိုတော့ဝေဒနာကောင်းလို့ကြိုက်တယ်ဆိုတာကကြိုက်လို့ကြုတ်ရင်ဒီဟင်းကြီးပယ်လိုက်တာပဲဆိုတော့ဥပါဒံပဲဆိုတာသဘောကျဥပါဒနာဖြစ်เสียကာမဘောလို့ဆိုတဲ့ဥစ္စာကจุตุဒါမျိုးပဲစားဖို့တောက်ဖို့လို့ရပါပဲဆိုတဲ့ကာယကံဝစီကံနဲ့ရောင်းရဝယ်ရတာကဘာဆိုကြသဘောကြဒါဖြင့်ဝတ္တာလေးတစ်စုံကိုစားမိကာမဘောရောက်စက်သားတစ်စုံစားမိရှင်းတော့မင်းဩဘောပါဩဒါဖြင့်မသေးခင်ကြတာဒီကံမြောက်ပြန်နော်မသေးသေးပါဘူးဆိုတော့ချင်းတခါကျတော့ကဘာများထပ်လုတ်ပြန်ပါလိမ့်မလဲလို့မေးတဲ့ခါကြလို့ချင်းအင်းပြောင်းနှိုက်မသေးသေးတော့အဲ့ဒီအင်းနဲ့ဖြီးတာကဘာပါလိမ့်ဘာသာဖြစ်เสียလေနာဖြစ်เสียသနာဖြစ်เสียဥပါရဏဖြစ်เสียဟောတခါကျလာပြန်ကံပြာသမင်းစားတဲ့အခါမှာကံဘလောက်မြောက်သလုံးသမင်းစားကြတာလားပဲသွားမလို့ကံစုကြတာလားဒါပြန်သေချင်းစုသူကိုလုတ်ကြတာမင်းမိဗလားဘာလုတ်ဖို့လုတ်ကြပါလဲအဲ့ဒါဝိပဿနာဉာဏ်မပါသေးဖြင့်အပင်စားနေတာပဲလို့ဆုံးပြည့်ဝိပဿနာဉာဏ်မပါသေးဒါကတည်းရုံမလားဒီဟာကဘုန်းကြီးကဟောတာလားခမားတို့ခန္ဓာကဖြစ်တာဘုန်းကြီးကခမားတို့စားပုံစာနေနေပြီးမကောင်းလို့သာပေါ်ပြောတာပါဒီကံကဒကာဓမ္မတို့ဘုရုမငဲ့မဲ့ကံမဟုတ်ဘူးငဲ့ပါအပယ်ချလိုက်တဲ့ကံမြင်အပယ်ချမှာပဲသဘောကျဘုရင်နာပဲသိမဲ့ပေးမဲ့ကံဖြင့်ပေးမှာပဲဆိုတာသိကြပါလားဒါဖြင့်ဒကာကျွေးဝိပဿနာဉာဏ်နဲ့သမင်းစားတာကမကြသေးဘူးသဘောကျသာကြောင့်မဝိပဿနာဉာဏ်တွေဆရာဘုန်းကြီးကမျိုးမျိုးပုံပုံပေးတာညာဆိုတော့ဒကာကျွေးစားရင်လွတ်သွားတဲ့ခါကောင်းပါဘူးဘေ
ယ်လွတ်သွားတာအပယ်လွတ်သွားတာအပယ်ပဲဆင်းသွားမဆိုးအောင်လားအဲ့ဒါကြောင့်ခင်ဗျားတို့ကဘုရားရှိခိုးကြတာကညတဲ့ကြည်မနဲ့တဲ့ကြည်အပယ်သွားဖို့ကံကဓမ္မစာရင်နဲ့ဒါပဲအယောင်းဝယ်လို့ရင်လဲသာနာမယံနဲ့စကားပြောရင်ကိုမိတ်ဆွေသင်္ကန်းနဲ့စကားပြောရင်ကိုဒါဖြင့်ဒဂရမတို့ညငယ်ရေနဲ့ဧရာဝတိရေဖုံပြီးတိုက်တဲ့အခါကြားလို့ရှင်ဧရာဝတိကရေများလို့ညငယ်ရေကရှုံးပေးရ။ခင်ဗျားတို့ဘုရားရှိခိုးတဲ့ကံကြီးကရှုံးပေးရ။အပေသွားမဲ့ကံကမင်းမလာခဲ့နဲ့ဆိုပြီးငါယူခြင်းနဲ့ဆိုယူသွားမယ်ဆိုပြီးအပေသွားမဲ့ကံကြီးကများတော့သူကယူထိုးချလိုက်။ရေးပြီလား။အဲ့တော့ငါကြောင့်ငါငါဘုရားတကဆိုလို့တော်ပါမတော်တော့တရားကျော်ဘာလို့ရမတော်လို့မေးတဲ့အခါကျတော့မှတရားဓမ္မတို့ခန္ဓာနဲ့ဆက်မလားညာနဲ့ဆက်မလားဆိုတဲ့နှခုံးမေးရခန္ဓာတွေကံကလုံးနေကြတယ်ဒီကံတွေအာဟုဇုကံတွေအပေလေးပါခန္ဓာနဲ့ဆက်ရဘာနဲ့ဆက်ရခန္ဓာနဲ့ဆက်ရင်ပြီးနိုင်မှာလူခန္ဓာနဲ့ဆက်လို့ဘောနတ်ခန္ဓာနဲ့ဆက်လို့အပေခန္ဓာနဲ့ဆက်လို့ကံနဲ့နေသလားဒါဖြင့်ကံနဲ့ဆက်လို့ဖြင့်မပြီးတော့ဘူးခင်ဗျာညာနဲ့ပဲဆက်ပါတော့မယ်ဆိုတာယနေ့ပြောင်းတော်တော်ရေးကြည့်တယ်ခင်ဗျာဓမ္မတွေကူပြောလိုက်တဲ့တလုံးဟာသေးသေးသိမ့်သိမ့်လေးလို့မမှတ်လိုက်ပါနဲ့ကံနဲ့ဆက်ရင်မပြီးတော့ဘူးကံနဲ့ဆက်တော့ခန္ဓာတွေဖြစ်ရအနှစ်ကသောမှတကံကိစ္စပြင်းကံလောက်တာကသိမ့်သန်းကလေးဘုရားဆုစုနဲ့လွယ်ဖို့သိကြတဲ့မသိကြဘူးလားဒါဖြင့်ဒကာရမတို့ဘာနဲ့ဆက်ဒါခင်ဗျားတို့တသက်နဲ့တည်းဘူးဒီတစ်ခါပဲကြားဘူးဒီတစ်ခါပဲကြားဘူးတဲ့ဆိုတော့အသားကြီးပြောတဲ့စကားလို့ဒကာကျွဲတို့ဒကာသစ်တို့ကမယူလိုက်ခင်ဗျားတို့ကကာမိကံဖတ်ဆိုပြီးဒါပဲအခုကံနဲ့ဆက်မယ်သဘောကျဘယ်ကလာရမလို့နဲ့ကံနဲ့ဆံအကုသို့ကံကလည်းအကုသို့အပေခန္ဓာကြီးဖြစ်ပြီးခန္ဓာနဲ့ဆက်ရတာပဲ။ဇမားပြေသောဇမားခန္ဓာကြီးနဲ့ဆက်ရတဲ့ကဘာ40နေလည်းနိဗ္ဗာန်မရောက်ဘူး။ရောက်ပါမလား။အဲ့တော့ဘာနဲ့ဆက်ကြမလဲ။ဉာဏ်ဒီနေ့တရားပွဲမှာပြင်ဒကာဓမ္မတို့နားရတာသူ့ပြီ။ဘာနဲ့ဆက်ကြမလဲ။ဒါဖြင့်ဒီညာလေးကြောင့်ရှင်းအောင်ပြောပြရစီ။ခင်ဗျားတို့ဒီကံပေါင်းမွေးတွေကဒီလိုကံပေါင်းဘယ်လောက်ရှိသလဲ။အပေသွားမဲ့ကံတွေ။ရှင်းမင်းတော့နောက်ဘဝကဒီလိုပฏิမလီမာကလေးမှားခဲ့တဲ့ကံတွေကအကျိုးမပေးရသေးတဲ့ကံတွေကတော့ဘယ်လောက်ရှိ။နောက်ဒီမညာမရရင်မိုက်လက်တန်ကံတွေကလည်းဘယ်လောက်ပါလိမ့်။အဲ့ဒါညာနဲ့ဆက်ရင်၃ချက်ပြည့်။အတိတ်ကကံလဲဒီဆုံးပါမဒီဘုရားဆုထားတဲ့ကံတွေလဲအနာကမိုက်လက်ကံတွေကိုဘာနဲ့ဆက်လဲကံနဲ့ဆိုင်ဘယ်တော့မှမဖြစ်ဘူးညာနဲ့ဆိုင်သုံးချက်ကြည့်တယ်ဒါကြွယ်ကြားဘူးလားကံနဲ့ဆိုင်ဘယ်တော့မှမဖြစ်ကံနဲ့ဆိုင်မဖြစ်ဘူးဗျဒီကောင်းမှာမကုန်ဘူးကံတွေကထလုံးပြေပါညာနဲ့ဆိုင်ဘုရားဘုရားသတိထားပါနောက်ကတရားဓမ္မတွေသတိထားရခင်ဗျားတို့ကံနဲ့ကြည့်စနေတယ်ညာနဲ့ကိုမဆောက်ဘူးဒါကြောင့်လည်းဘယ်တော့မှဝမ်းကျုပ်ပြည့်သေးရလားကယနေ့ကစပြီးဘာပြောင်းညမလဲသဘောကျပြီသိသကခိုးသူကြီးအင်ကြီးမာလာလူပေါင်းသိမ့်သန်းသတ်ပါရဲ့နောက်ဘဝတွေကလည်းသူသည်ဘောရိသာရဆိုရဲသူပဲအမိုက်ဟူသည်သူကမိုက်ဘဝကြီးဖြစ်ခဲ့ပါရဲ့အဲ့ဒါဒီဘဝမှာလည်းမိုက်သာရတွေကသူများတဲ့ကြီးကျယ်ခန်းနာတယ်လို့မှတ်လို့ရမှာအမေမသတ်တာတမေပဲကြံတယ်ရှင်းမလားအဲ့ဒါဘုရားသခင်ကိုရမေကြီးနဲ့တွေ့လို့ညာနဲ့ဆက်ခိုင်းလို့မညံပင်ရသွားတဲ့ခါကျတော့ဟောရီအဟောတိကံဖြစ်နောက်ကံတွေကိုယခုဘဝမှာလှုပ်ထားတဲ့လူသက်ကံတွေကိုနောက်မိုက်လက်တန်ကံတွေကိုဘာနဲ့ဆက်ပါ။ဩော်ဒါ
ာဖြင့်ခမည်းလေးကိုးစားရအားထားရကဲတင်ရပို့ဆောင်ရဖြစ်တာဒီပစ္စောကနာယဒီဝိပဿနာဉာဏ်နဲ့မဉ္ဉံပဲတို့မှာဖြင့်ခုကိုရရှိတော်တယ်မှန်ပါပါဘုရားယနေ့ဆုံးဖြတ်ချက်ချာမှန်ပါပါဘုရားမဉ္ဉံသာရှိတော်ပေါ်ကြဒါကြည်ဒီစကားကိုအေးဆေးဆေးပြောနေတာဟာခင်ဗျားတို့အာဟုလွဲ့နေလို့ပြောင်းပေးနေတာမှန်ပါပါဘုရားဒုက္ခာမိကံဖတ်နေပဲလို့ပြောရအတင်းခံတာပဲမှန်ပါပါဘုရားကာမိကံဖတ်ကြောင့်ခင်ဗျားတို့ဒုက္ခရောက်နေတယ်မှန်ပါပါဘုရားညာမိညာဖတ်မပြောင်းခဲ့တဲ့အတွက်ကိုရွနေခဲ့တယ်မှန်ပါပါဘုရားယနေ့ဘာပြောင်းမှာမလို့ကညာမိညာဖတ်သိရင်တော့ပဲလိုက်နာပါတော့မယ်ဆိုတော့ချင်းဘဝပြတ်ပါတယ်မှန်ပါဗျာပြတ်တယ်ဘူးလားမှန်ပါဗျာကြက်ကြက်သတိသာနာထောင်မှာတစ်သက်မှတစ်ခါကြားတယ်ဆိုတာများဘုန်းကြီးကဝင်မြင့်လို့ပြောနေတယ်လို့ဒီလိုမယူနဲ့မှန်ပါဗျာခင်များတို့တစ်သက်လုံးကကာမိကံဖတ်ပဲသူစီမံလို့ခံယူမှတပတ်ကျက်တော့ပြန်ဘာမှမရှိဘူးမှန်ပါဗျာညာမိညာဖတ်မျက်စောင်းထိုးဘူးရဲ့မှန်ပါဗျာဩဒါကြောင့်လည်းသံဃာရှိပြီဒါပဲရှင်းမလားရှင်းပါပါယနေ့ကစအကြီးကျယ်အားကိုရမှာပါပါလိမ့်ဟုတ်ပါပါတော့လာဒါကတည်းဒီသံသေးတာမဟုတ်ဘူးသံသေးအားလုံးအမှားဖြစ်နေတယ်သံသေးအားလုံးအမှားပြောက်တာယနေ့ပဲရှင်းကြရှင်းပါဒါကဓမ္မတွေဘာအကိုရမှာပေါ်ပြီနော်ဘာကိုကြမလဲဒါဒီဒီခအတန်ဖတ်တာကျော်တော့ကောင်းဒါကြရဲရှိကဘာကိုနော်မကိုနဲ့လို့ဘုန်းကြီးကဆိုမှလားလို့မေးတဲ့အခါကျတော့ကမ္မန္တရဥပဒေဟိနပရိဒဘာဝါယဘုရားကဟောရပါလေသဘောကျရုပ်အောင်မြအောင်ပြုလုပ်နိုင်တယ်ကွာကာမိကံဘကလုပ်နိုင်တယ်ဘဝပြအောင်တော့မလုပ်နိုင်အဲ့ဒီကြောက်မီးဘူးကံပိုင်းကံဤအကျိုးပေးဟောရမယ်ညာပိုင်းကြတော့ညာဤအကျိုးပေးဟောရတယ်တပည့်ကြအဲ့တော့ကိုကတော့ဖြင့်တပည့်နဲ့တစတဲ့နားလေထားတော့ကံမိကံဖပဲအာကိုရမှာပဲဆိုတော့ဘဝမပြတ်တဲ့လမ်းအခုရှင်းကြဘဝပြည့်စရာဇာတိဇာတိပြည့်စရာဇာမရဏလမ်းအပေးတယ်ကံမိကံဖကညာမိညာဘကဇာတိညောတာဇာမရဏညောတော့ဟောတိဆိုတဲ့နိဗ္ဗာန်ချုပ်ပြီမှန်ပါဗျာမကွာဘူးလားမှန်ပါဗျာအဲ့ဒါကြောင့်ဒါနလုံးလည်းညံပါပါစေမှန်ပါဗျာသီလဆောက်တည်လည်းမှန်ပါဗျာဝိပဿနာအထုတ်လည်းမှန်ပါဗျာဝိပဿနာအထုတ်တော့ညံပါမှကိုအထုတ်ရမှန်ပါဗျာဒီတိုင်းကိုမရဘူးလို့ထုတ်ပြချက်ချက်ပါမှန်ပါဗျာရာဇဝင်ရကြမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့ယခုမဇ္ဈပောက်ကပြိဿသမုပ္ပါဘုရားကပြရတာပဲပောက်ပါလေဒါကဝေသာလုံးလေဒါကလျာပေါ်မှာထိတာဖတ်တာဖတ်တာဖြစ်เสียဟောဝါတော့ဝေဒနာပေါ်လာအင်းကောင်းတာကောင်းတာဆိုတော့ဝေဒနာပြောလာကောင်းတော့မင်းမင်းနဲ့နေတော့ဆိုကောင်းကြိုက်တာပေါ်ဗျာဆိုတော့တဏှာမင်းကြိုက်တာခဏပဲလာတာမျိုးအမြဲစားခြင်းသလားဆိုတော့အမြဲစားခြင်းဥပါဒမြဲစားခြင်းတိုင်းနေလို့မစားဘူးဘုရားရောင်းရဝယ်ရတယ်ဆိုတော့ကာယကံမရှိတာသဘောကျရှင်းပြီနော်ကောင်းပြီဒါဖြင့်ဒီတိုင်းသာဆိုလို့ရှိရင်ပြည့်ကာမဘဝပြည့်စရာသာကြည့်မလာပြီဘူးလားခန္ဓာ၅ပါးလားလေခန္ဓာ၅ပါးပါသစ္စာကြည့်ခင်ဗျားတို့သစ္စာဖွဲ့မလုတ်တတ်သေးလို့ရှင်ညာမိညာမအာမကိုလို့ရှင်ဟောဒီကာမိအာကံဖအာကိုလို့ရှင်ဟောဒီသတိယရှင်းမလားကာမိကံဖအာကိုရင်ဇာတိပါသစ္စာဇာတိပေါ်ဘုန်းကြီးကညာကျေလုံးတို့တပည့်တို့ရှင်းဆုံးနေအမှန်တန်ခဲရင်ဓာတိတောင်းမပေါ်လွန်အောင်ပြတ်တောင်ဟောနိုင်တယ်ဆိုဒီလိုမယူပါနဲ့ပရိစ္ဆေသမုပ္ပါကဒီတိုင်းပါရှင်းမလားဘုန်းကြီးကဟောတာလားခန္ဓာဖြစ်ခြင်းကဒီတိုင်းလားအဲ့ဒါဘာမှညင်းကြလို့သေးလားတွတ်တုတ်ဖြစ်မကြဘူးပါဘူးဒီလိုလားရှင်းလားလေမကြဘူးတဲ့ဆိုတော့သူကသူမကြဘူးပဲနေတဲ့ဥစ္စာဒကာဓမ္မတို့
သူတော့မှသူ့ဟာသူကြီးနေတယ်ဆိုတော့ဘယ်ကြားဘူးလဲသူပြည်သာတော့တယ်သူကြီးကျင်လို့ကြီးတယ်ကြားဘူးနိုင်မလားကြားဘူးညံတော့တဲ့သူရောက်ကြလားညံပါပါအဲ့တော့သူမကြားဘူးဒါလည်းခင်ဗျားတို့အပြည့်မတင်နဲ့တော့ဩသူတော့တဲ့သူကြီးလို့မှားရှင်းမလားရှင်းပါဘူးကောင်းပြီဒါဖြင့်ဒကာရမတို့ကာမိကံဖဖြတ်ပြတ်ကာမိကံဖကိုဖြတ်ရတော့မယ်လို့ဆိုတော့ဒဂကျေမြေနေကြအောင်ပါလားကျပါပါဘုရားဟုတ်ကဲ့လားမြေကြမှာဟမ်ဘုရားသိပါတယ်ဘုရားသိသွားပြီဟောတသက်လုံးပေါင်းလာတဲ့ကံတွေအခွဲကြီးခွဲရလို့ရှိရင်ဖြင့်အနာကြီးညနာကြီးမလားလို့အောင်းမဲ့နေတဲ့ကမ္မဘုတ်ပစ္စယဇာတိဘုရားဇာတိဘာသစ္စာဘုရားအဲဒုက္ခသစ္စာကံခွဲမှဒုက္ခနဲ့ခွဲကံမခွဲလို့ရှိရင်သဘောပါကောင်းပြီဒါပြေဒကာဓမ္မတို့ကာမိကံဖနဲ့ခွဲနေနေပြီးဘယ်မှာဟောခဲ့ကြတော့ဆိုတာမေးရလိမ့်မယ်နော်ရပောင်းတာချေတဲ့ခါပေါ်လာပါလိမ့်မယ်အခုတနေတဲ့ဒီခု17မိနစ်လောက်ကြာတော့မကုန်နိုင်ဟောလို့မကုန်တော့ကံပြရမယ်ဆိုတာကိုဟောထားတာရှိသေးတယ်ဆိုတော့အဲ့ဒါအသာချိန်ချာခင်ဗျားတို့ကလည်းသိသောမလားမသိဘူးဟောတဲ့ဘုန်းကြီးကသိသောမလားမသိဘူးညံညံလောက်ခွန်မှာရေးမကြည့်ဘူးလားရေးပါဗျာလောက်ခွန်တရားပုံကိုရေးမကြည့်ဘူးလားရေးပါဗျာအဲလောက်ခွန်တရားပြတာခင်ဗျားတို့တန်တန်ဖြစ်တဲ့တရားခင်ဗျားတို့ကိုယ်တိုင်မြင်ရမယ်ခင်ဗျားတို့တန်တန်ဖြစ်တဲ့ဖြစ်ခြင်းကိုကိုယ်တန်တန်ဖြစ်ခြင်းမှာကိုယ်မမြင်ရင်တကားသိစဉ်းစားကြည့်ဒီပုဂ္ဂိုလ်ဆုံးလုံးကကိုယ်တဏ္ဏမှာပိုက်ရှိတယ်၊ညှင်းရှိတယ်၊တင့်တိတ်ရှိတယ်မှမသိလို့ချင်းဒီပုဂ္ဂိုလ်ပဲလို့ဆိုကြပေါ်ကြပါလားဒီမှာလည်းတို့ဒီပဲကိုယ်တဏ္ဏဖြစ်တဲ့ဖသဖြစ်တာ तू မသိလိုက်ဘူးဝေဒနာဖြစ်တာ तू မသိလိုက်ဘူးတဏှာဖြစ်တာ तू မသိလိုက်ဘူးဆိုလို့ချင်း तू ပဲနဲ့ဆိုကြဆုံးလုံးကမဲ့အဲ့ဒါမျိုးလုံးတတ်ပြီနှစ်ဖက်ကန်းကိုနှစ်ဖက်မြင်ပြအောင်လုပ်ပေးရတော့မယ်သဘောကြနှစ်ဖက်ကန်းကိုဖယားကမင်းတို့နှစ်ဖက်မြင်ဖြစ်တယ်နီးငါဟောခဲ့မယ်ဆိုပြီးဒီကလာဒကာဓမ္မတို့ခင်ဗျားတို့ဓမ္မဂုဏ်တော်6ပါးထဲမှာရှိလာတယ်ပန္ဒိဋ္ဌိကောရွတ်ကြလားပန္ဒိဋ္ဌိကောသုံးပါးရောစမ်းမှတ်ထားနော်ဒါခင်ဗျားတို့ဖယားရှိကြရင်ဩဝိဒိဥစ္စာကြီးနဲ့ဟုတ်ကူလားဟောအော်လာတော့မေးတဲ့ခါကျတော့အော်နေကြအော်လာဗျာပြင်းပြီကလားဘာအော်လာတော့မေးတော့အော်နေကြဟောစဉ်းစစ်ဒီလိုပုတ်ပါဦးမင်းတို့သဏ္ဍာန်မှာရှိတဲ့ခန္ဓာဖြစ်ခြင်းပါမံပတိတာပေါ့ကိုယ်ရဲ့မြင်အောင်ကြည့်စမ်းကွာဒါဟောလာမင်းတို့ခန္ဓာဖြစ်ခြင်းကိုကဲဒါအော်ကြရလားကြည့်ရမှာလားကြည့်ရပါဗျာ။ဒီတော့အော်နေကြဦးဗျာမျိုးယူ။ရေးနေကြလား။အော်နေကြဖြစ်နေတာမျိုးယူပဲ။အခုဒိဋ္ဌိကိုရှင်းပြလိုက်တော့ကိုယ်တဏ္ဍာန်ဖြစ်စဉ်ကိုကိုယ်တိုင်မြင်အောင်ကြည့်။ဘာလဲတော့။ကဲအော်ရမှာလားကြည့်ရမှာ။ဒါကကျတော့ဘယ်ဘက်အသုံးချလိုက်လဲ။ဟောခင်ဗျာအတန်ကောင်းတာဦး။ဒီဒိဋ္ဌိရောက်မြတ်ဝိနည်းရအဲ့ဒါကြီးကိုလေဒကာဓမ္မတို့တဲ့မပေးလို့ရှင်ဖယ်ရတော့မြင်နေရလားကတဲ့ဘွေကမမြင်ဘူးဒကာဓမ္မတို့သဘောပါကြ gain ဒါဖြင့်တန်ဓိဋ္ဌိကောသာမန်ပတ္တိတဘောသာမန်ကိုယ်တိုင်ပတ္တိတဘောမြင်ကြည့်ရဒါဖြင့်ဝိပဿနာလုပ်လို့ခိုင်းကိုယ်ခန္ဓာဖြစ်ခြင်းကိုကိုညာနဲ့ကြည့်ကိုခန္ဓာဖြစ်ခြင်းကိုအဲ့ဒါခင်ဗျားတို့ကဗန္ဓိတိကိုပြီးပြီအာကာလီကိုဆက်သွားပြီကြည့်လိုက်သေးရဲ့လားဘာလုပ်တာလုံးတာဘုံမဲ့တော့မှဆိုဆက်ထားရတယ်ဒီလိုပဲကြားနေတယ်ကုသိုလ်မရဘူးလားကုသိုလ်ရပါတယ်မဲရမလားပူရမလားဆိုတော့မရဘူးကွာဟောလားဗလားကုသိုလ်မရဘူးလားရမလားရပါဘူးဗျာမ
မဉ္ဇဏ်ဘုံဉာဏ်ရမလားမရပါဘူးဒါလောက်ရှုဒကာဓမ္မတို့ဝေဘူလာတောင်မှာသွားညာတယ်လို့မိကကြောက်ကောက်ပြီးဗရမယမကောက်ခဲ့တာမှားလိမ့်ခြင်းဟုတ်တပည့်တော်တို့ကဒါနာလဲတာကိုဆိုတော့မိကကြောက်နေသိငဲ့ရသွားဘူးလားသွားပါဘူးဒါရင်ဒါပြင်ယနေ့ကစပြီးဒီကလာဒကာဓမ္မတို့ကိုယ်တန်တန်ဖြစ်တဲ့တရားကိုကိုယ်ကိုယ်တိုင်မြောင်ဘုရားကဒီပါဠိတော်ထားတဲ့လို့တလုံးနဲ့ဟောမှာပါဒကာဓမ္မတို့အိကျမဖြောက်ပါနဲ့ပါတယ်လို့မလေးဒါလေးကရတော့ရနေတော့အတုံးကမတည်ပဲဖြစ်မှန်ပါဗျာအိမ်သားတို့လေးနာသေးသေးတော့ရှိသားပဲတို့ဆိုလေခရမ်းသီးစာသူများကကြောက်တယ်လို့ပြောတယ်ဒါကြောင့်ခရမ်းသီးစာရဲဆိုတော့ပွားပါရောရိပ်မိမလားခင်များတို့အိမ်မှာလေးနာသေးသေးသားနဲ့ခရမ်းသီးစာမိတဲ့ကြလေးဘူးနာတာပေါ့သဘောကျဒီမှာလည်းခင်ဗျားတို့ဘုရားကသံဃိတိကောဆိုတာခင်ဗျားတို့ဘုရားကတရားကုံတော်6ပါးထဲမှာဒီကုံကိုမင်းတို့ယူပြီးအသုံးချပါလို့မပြောဘူးလားပြောပါဘုရားဒါကရေးချုပ်တဲ့အခါကျလို့ရှိရင်သံဃိတိကောမသုံးမဲနဲ့ဗုဒ္ဓဥပ္ပတိဓမ္မဥပ္ပတိရှုပ်လာဒါလို့ရပါဒါလို့ရရိပ်ပြီလားအဲ့တော့ခရံဒီမစားပါနဲ့တရားဓမ္မတို့လေနာလေနာသေးပဲတော့ပါဒါဖြင့်သံဃိတိကောလို့ရတယ်ဗန္ဓိတိကောတာမန်ပတ္တိတာဘောတာမန်ကိုယ်တိုင်ပတ္တိတာဘောကိုယ်တဏ္ဏနဲ့ဖြစ်တာမြင်အောင်ကြည့်အဲ့ဒါဥပဒနာကိုယ်တဏ္ဏဖြစ်တဲ့တရားကိုယ်တိုင်မြင်အောင်ကြည့်နိုင်ရင်ဒါကဥပဒနာတခြားဆရာရတယ်လားတခြားကျွေးကိုယ်တဏ္ဏဖြစ်တဲ့တရားကိုယ်မြင်အောင်ကြည့်ရတယ်လားတကယ်တော့ဥပဒနာရှာထွက်ရအောင်မယ်ဆိုသွားပြီသဘောကျလားတခြားကဓမ္မတွေအရင်နာဥပဒနာမရှိဘူးတဲ့ဥပဒနာရှာထွက်ရအောင်ပဲတဲ့တခြားကျွဲရှိရကနဲ့မရှိရထွက်ဘူးဘယ်ထွက်တာတို့ပြရှိရမရှိရတွေ့မှတွေ့ပါမလားမတွေ့ရင်မူးပြန်ခဲ့မှာပဲပြီးတော့ပညာရှိနေကြလို့သူကကြီးလိမ့်ဘူးသူကမရှိတာရင်းမိဘလားဘယ်သူကမရှိတာလို့ရှာတဲ့လူကမရှိတာဟောတခြားကျွဲတို့အသုံးနှုံးတွေ့ဖို့ပြောပါလေဒါကြိတ်ကျင်းနပ်ပလားကျင်းနပ်ပါဘူးဝိပဿနာရှုကြရကဘယ်မှာရှိတော့ခန္ဓာမှာရှိသာမန်ပဋိတာပေါ့ကိုယ်ရင်မြင်ရမယ့်တရားကလည်းဒကာဓမ္မတို့သူများစီမှာရှိသလားကိုယ်တဏ္ဍမှာရှိသလားဒါဖြင့်ရှုကြရကလည်းကိုယ်တဏ္ဍံရှုညာကလည်းကိုယ်တဏ္ဍံဒီဟာနဲ့ရှုကြရခန္ဓာနဲ့ရှုညာနဲ့တွဲရတွဲရင်ဥပဒနာဖြစ်ပေဘူးလားဖြစ်ရင်ပရိစ္ဆေသမုပ္ပါဒ်ပြတ်ပေဘူးဒါပြန်ခင်ဗျားတို့ဘယ်သူပြောတာလိုက်နာမတုံးတော့မေးတဲ့ခါကြလို့ဆိုသံဒိဋ္ဌိကောပြောတာလိုက်နာပါဘုရားဘာပြောတာလိုက်နာမလဲမေးမြသွားကြမနော်ဘာလဲလို့သံဒိဋ္ဌိကောကိုယ်တိုင်ပရိစ္ဆေသမုပ္ပါကိုကိုယ်ပိုင်ညာနဲ့ကြည့်ပါကိုယ်တဏ္ဍပေါ်တဲ့ပရိစ္ဆေသမုပ္ပါကိုကိုယ်ညာနဲ့ကြည့်ပါကြည့်လိုက်တဲ့အခါကျလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ဆိုတာနာယုတ်ဖယ်ပေါ်တာပဲအဲ့ဒီကနိဗ္ဗာန်ကိုမပါဘူးပါသေးရဲ့ဝိပရိစ္ဆေသမုပ္ပါဒ်ဆိုတာနာယုတ်ဖယ်ပါတယ်အဲ့ဒီနာငလေးတွေဖြစ်ပုံပြပုံကိုကြည့်ပါရုပ်ကြည့်တဲ့ပုံကိုပြန်ရုပ်ကလေးတွေဖြစ်ပုံပြပုံကိုကြည့်လို့ရှိရင်ပြန်ဘာဖြစ်မယ်ဆိုတာသိမှာပဲဗန္ဓိတိကောဖြစ်ပြီဗန္ဓိတိကောသာပံပတ္တိတာဘောသာမန်ကိုယ်တိုင်ပတ္တိတာဘောရှုရမှာကွာဓမ္မတွေပါတယ်အေးကိုယ်ရင်ရှုပါကိုယ်သာနာရှိတာကိုကိုညာနဲ့ရှုပါသဘောကျဘုရားသခင်ကိုရောမြတ်ကြီးဗောဓိပင်နဲ့ရွှေပလင်ရမသောတာပန်ဒီပါတယ်ဆက်ပြီးသက္ကရာကံဒီတယ်အနာဂံယန္တာဘုရားဖြစ်ရောက်ဘူးလားဘယ်သွားရှုလို့ရောက်ဒီကိုရောကြီးဒီကမင်းညာမလေးတန်တန်းရပါလိမ့်ဘယ်ပါဠိတော့သူအာကိုပါလိမ့်ခင်ဗျားတို့မရဘူးလားအသုံးလွဲနေလို့ခကြီးမပေါက်တာရင်းမိကြဘာလွဲလဲသိစီရင်လည်းခရံဒီစာမိလို့ခက်တဲ့လင်းနာသမားတို့မှလေအမနာမဆိုးရဘူးလားခိုင်းတာဖြင့်သွားကြပါစို့ဓမ္မတို့နိုင်ရလည်းစိတ်လွဲလို့
ဒါကြွယ်ဆရာဘုံမှာလာပြီးဒီကရဝတ်သားလုံးလေးကမရှိတာလူသေးရှိကနဲ့လူရှင်မှာဆရာဘုံရှိတာနဲ့တူရဲ့လူသေးမှာတော့ရှင်မှန်ကိုသိရလူရှင်မှာတော့ဒါဖြင့်ဖတ်တာပေါ်တာအဲ့ဒီဖတ်တာလေးကိုဒေဝသံဘတ်ကလောကီဆိုတဲ့တိုင်းတဲ့ဒကာသမားတို့ဟောဒီမဲ့ကငါးပါးနဲ့ပေါ့ဗျာဘတ်တပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ရှိပါဘတ်တပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ပါဘတ်တကဖြစ်ဖြစ်ရှိတာကဒါဖြင့်ဒီမဲ့ဟာဒကာသမားတို့စူတောင်းလို့ရတယ်လားရှုလို့ပေါ်လားဒါပြန်မညာဘုံညာဝဘိုးဘွားတို့တို့နဲ့အလိုလိုရပါလို့ဤနဲ့တော့တော့ပွားတယ်ပါပါပါအလိုလိုရတဲ့တရားဖို့ပါပါပါရှုပွားမှရတဲ့တရားပါပါပါဘောရပါပါဘယ်လိုလုံးမှရပါပါကောင်းပြီဒါပြန်ဒီလိုရှုပွားလိုက်တဲ့ခါကျတော့ဒကာဓမ္မတွေသိတဲ့အတိုင်းဘာသာကဖြစ်ပြဲအနိစ္စပေါ့ဗျာရှုတာကမဲ့ဆိုတော့ဝေဒနာမသိဘူးဝေဒနာခန္ဓာပေါ်သေးရဲ့ဒါပြန်ခန္ဓာ၅ပါးပေါ်တော့တဏှာနောက်ဘဝအကြောင်းတဏှာပေါ်သေးရဲ့ဥပါဒာကံကရပ်ပြီရပ်သေးဘူးလားခန္ဓာပြတဏှာပြကံပြကံပြတော့ဒီဘဝနောက်ဘဝဇာတိကောဟာဘယ်သူကဖြတ်သေးပါလဲဒါပြန်မဲ့သေးဟောဒီကိလေသာတွေလည်းဖြတ်ပါတယ်ကိလေသာဝကိုလည်းပြပါပြပါတယ်ကာမဝကဝိပါကဝကဒါဖြင့်ကုလဝေသံပြတရားတဏှပြတရားသဘောပါဝေပြတရားဟုတ်ပလားကိလေသာဝကကာမဝကဝိပါကဝဆိုတဲ့အကျိုးလေးဌာဘရူကပြပေးပါလိမ့်မေကဘာမေးလို့ပြနိုင်တော့ဆိုတော့ပါမံပဋိတဘောသူသဏ္ဍာန်ဖြစ်တဲ့ဖတ်တာကိုသူပညာကသိသူသဏ္ဍာန်ဖြစ်တဲ့ဖတ်တာကိုဒါဖြင့်တန်ဋိဌိကောသိလို့ဒကာဓမ္မတို့ဒီဘက်ကအကာလီကောဆိုတော့အခါမလဲချိုးပေးလိုက်တာကိလေသာဝပြတ်ကမ္မဝဝိပါကဝဒါဖြင့်တန်ဋိဌိကောလုံးတဲ့ပုဂ္ဂိုလ်ကအကာလီကောချိုးပေးပါလေတန်ဋိဌိကောမလုံးတဲ့ပုဂ္ဂိုလ်ကရှင်းမလားဒါဖြင့်ဒကာဓမ္မတို့ဘာသာလာတန်ဋိဌိကောပြောင်းလို့ပါဝေဒနာလာရင်ကောသနာလာရင်ကောဖြစ်ပြမြောင်လို့ပါဥပါဒံလာရင်ကောသံလာရင်ကောဒါဖြင့်ဥပါကဝကျုပ်ကျုပ်ဒါဖြင့်ဒကာဓမ္မတို့ကျွတ်ခြင်းလို့ကျွတ်တာလားတန်ဋိဌိကောကြောင့်ကျွတ်တာလားပေါ်ကြမလားကဲရေလေးဒီရင်တော်ပါဦး